ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒါကတော့ဒါကျွန်တော်ရဲ့ဒုတိယမြောက်ပွဲပေါ့နော်ဒါရန်ကုန်မှာကျွန်တော်ပထမဦးဆုံးစာနယ်ဇင်းမိတ်ဆက်ပွဲကိုစုလီရှန်ဂရီတာဟိုတယ်မှာလုပ်တယ်ပေါ့ဒါအခုကဟိုတယ်မန္တလေးမှာဒါမန္တလေးပြည်သက်တွေနဲ့ direct တွေ့ဆုံနဲ့စာနယ်ဇင်းတွေ direct တွေ့ဆုံနဲ့ပွဲပေါ့နော်အဓိကတော့ကျွန်တော်ကဟိုရန်ကုန်မှာဆိုဒါအောက်မြန်မာပြည်ပေါ့နော်ဒီမန္တလေးဆိုဒါအထက်မြန်မာပြည်ပေါ့ဒါကျွန်တော်ရဲ့ဟိုဇကားလေးတွေထိုးဖောက်ဖို့ရောကျွန်တော်ပြည်သက်ပို့ပြီးတော့တည်လာဖို့ရောပို့ပြီးချစ်ခင်လာဖို့ရောပေါ့နော်ကျွန်တော်ဇကားလေးပြည်သက်တွေပို့ပြီးကြည်လာအောင်ဒါဟိုစာနယ်ဇင်းနေနဲ့ကျွန်တော်မိတ်ဆက်ပြီးတော့သူတို့ထံမှာကျွန်တော်သူဥဆောင်တဲ့တောင်နေနဲ့လက်တွဲပြီးခေါ်ကြပါဦးအဲကျွန်တော်အဲ့လိုမျိုးသူဥဆောင်တဲ့တောင်နေနဲ့အကူညီပေါ့နော်အဲအဲ့လိုမျိုးလေးသဘောလေးနဲ့ပါအာကျွန်တော်အခုဗီဒီယိုဆက်ကနေရုပ်ရှင်ကားတခါရှိပါပြီရှိမှဗီဒီယိုဆက်ကနေရုပ်ရှင်ကားဆိုကာမဖလာပေါ့နော်အဲအဲ့ဇာကားမှာဆိုကျွန်တော်ရဲ့ PDU ရဲ့မင်းမော်ကွန်ရဲ့စိုးရံရယ်ပေါ့နော် main လေးကတော့မိုးရီကိုနဲ့စိုးပြီးသစင်ပေါင်းသူဆောင်ထားပါတယ်အာဟုတ်ကဲ့အခုချိန်မှာတော့ဒီပြိသက်တွေရဲ့ဈေးကွက်လည်းတကယ်ပြက်ပြီးတော့လုံးဝရပ်တန့်သွားတဲ့အခြေပေါ့နော်ဗီဒီယိုဈေးကွက်ဆိုတာဒီချိန်မှာပြိသက်ကိုကျွန်တော်ကဗာလဲဆိုဇလန်းဆိုင်ကောင်းကောင်းအမှုပညာရတာမြင့်မြောင်းနဲ့ကျွန်တော်ပြိသက်ကိုထိုးဖောင်းမယ်ပေါ့ဒါကျွန်တော်စဉ်းစားတယ်ပထမဆုံးကျွန်တော်အိုင်ဒီယာပေါ့ကျွန်တော်မှလည်းကျွန်တော်လည်းညှိနှိုင်းပြီးတော့အဲတိုင်ပြီးတော့အဲဒီလိုပထမဆုံးဇလန်းဆိုင်ခိုင်မာတဲ့ဇလန်းဆိုင်ကိုရှာတယ်ပေါ့နော်ပြီးတော့အဲဒီဇလန်းဆိုင်နဲ့ live ဖတ်တဲ့သူဥဆောင်ကိုအဲကျွန်တော်တို့မောင်မားနှစ်ယောက်အဲ့တော့ရွေးပြီးတော့စဉ်းစားနေပြီးတော့အတင်းတော်ဆိုသူဆောင်နေရွေးပြီးတော့ဇလန်းစိတ်ခိုင်ခိုင်ကိုအဲ့လိုဇက်ကားလေးကောင်နော်ဇက်ကားလေးကောင်ဇက်ဝင်ခန်းနဲ့လိုက်ဖက်တဲ့အရာမျိုးဖြစ်အောင်အတတ်နိုင်ဆုံးကြိုးစားပြီးရိုက်ကူးထားပါတယ်။ဟုတ်ကဲ့ကျွန်တော်ကတော့ drama အားသနာပေါ့နော်ကျွန်တော်ဒါမဲ့ဟိုလက်ရှိမှာကိုကလည်းအသက်နည်းနည်းငယ်တဲ့ဟို drama လုံးဝအစ်စ်ကြီးသိမြက်တယ်ဗျနဲ့ဟိုအချစ် drama ပေါ့ romance drama အဲ့လိုမျိုးကလည်းဒါပေမဲ့လုံးဝ drama အစ်စ်ဆိုကျွန်တော်ရှိမှ romance drama ဆိုကျွန်တော်လည်းယူသက်တယ်နဲ့ရိုက်ကူးထားတယ်အိမ်မက်လုံးဆိုစကားဆိုအဲ့ drama ပါပဲဟုတ်ကဲ့ဒါမဲ့ကျွန်တော်ကတော့ဟိုကိုက drama ဝါ drama ကိုအားတန်ပဲမဲ့ကျွန်တော်အခုဇလန်းကိုစုံအောင်ရိုက်ကူးနေကျွန်တော်အခုရှိမှ action ဆိုလည်းရိုက်ပြီးပြီး drama လည်းရိုက်ပြီးပြီးဖန်စီလေးရိုက်ပြီး romance လည်းရိုက်ပြီးပေါ့နော်နောက်အခုနောက်ပိုင်းဆိုကျွန်တော် horror လေးပေါ့တဲတဲ့ရင်ဖို့အဲ့လိုအမျိုးလေးတွေစတိုက်ရိုက်မှာပေါ့နော်ကိုဘဲ character နဲ့ဘဲဇက်ရုံနဲ့ပြိတ္တကကိုလက်ခံမှာမသိခဲ့တာကျွန်တော်ကတော့အတက်နိုင်ဆုံးအကောင်းဆုံးဖြစ် action ဆိုလည်း action ဖြစ်အောင်fancy ဆိုလည်း fancy ဖြစ်အောင်ပေါ့ drama ဆိုလည်း drama ဖြစ်အောင်အတက်နိုင်ဆုံးကြိုးစားပြီးတိကျအောင်ရိုက်ကူးနေတော့ဟိုပါပေါ့နော်အဲ့ဒါကြတော့ဟိုတခုကောင်းတာကျွန်တော်ကမလန့်မြုံတင်စားတယ်သူကအရှိမမင်းသမီးလှုပ်လာတာ18နှစ်16နှစ်လောက်ဆိုသူရဲ့မိတ်ဆွေအပေါင်းအသင်းတွေပဲဒီတလောကလုံးကဆိုတော့အဲ့တော့ဟိုမလန့်မြုံတင်စားနေမောင်လေးဆိုတော့တော်တော်ကြလို့ရှိရင်ဟောအစ်စ်လေးဟိုဒီကောင်လေးရဲ့ဟိုအမှုပညာမျိုးရှိတာလေဆိုတော့အဲ့လိုငင်းတဲ့လူတော့မရှိပါဘူးအခုချိန်ထိတော့ဟုတ်အကုန်လုံးကတော့လက်တွဲပြီးတော့ရိုက်ပေးကြပါတယ်2018ခုနှစ်ကပေါ့နော်ဒါကျွန်တော်ရဲ့ကြိုးစားအားထုတ်မှုပေါ့နော်ခြေလန်းတလှမ်းလို့ပေါ့ကျွန်တော်သုံးလုံးလိုက်မှာပေါ့နော်ပရမအူဆုံး2018မှာကျွန်တော်ခြေလန်းတလှမ်းတော့ကျွန်တော်အမှုပညာလမ်းကြောင်းမှာခြေလန်းတလှမ်းတော့ကျွန်တော်လှမ်းနိုင်ခဲ့တယ်ပေါ့ကျွန်တော်ဇက်ကားရိုက်တယ်ရိုက်ပြီးတော့ဖြန့်တဲ့ခါမှာလည်းတကားနှစ်ကားနဲ့ပြည့်စက်တွေက feedback တွေကကောင်းတဲ့အကြံပေးချက်တွေရောအများကြီးပေါ့နော်ကျွန်တော်ပြန်ရလာတယ်အခုအဲ့နောက်မှာလည်းကျွန်တော်အခွေတွေကိုတောက်လျှောက်ရိုက်တယ်ရိုက်ပြီးတော့အခုမှကျွန်တော်နားပြီးမှအခုမှပေါ့နော်ရှီလာ15ရက်နေ့မှာရှီလာ15ရက်နေ့မှာကျွန်တော်စပြီးပြန်ဖြန့်တယ်ပေါ့ဒါအခုမနေ့ပြန်၄ရက်နေဆိုရင်ကျွန်တော်ねဟိုစောစောမင်းသမီး၄ယောက်နဲ့ရိုက်ထားတယ်ချစ်ကိုနေသူနဲ့သူမြားဆိုအချစ်ဆက်မျိုးကားလေးပေါ့နော်အဲ့ဒီနောက်မှလည်းကျွန်တော်ခန့်စီသူကိုခန့်နဲ့ပိုင်ပြုသူနဲ့ကျွန်တော်တို့နဲ့တွေ့ရိုက်ထားတဲ့ကအဲ့ဒီနောက်မှကျွန်တော်ဇက်ကားတွေတောက်လျှောက်ပေါ့နော်ကျွန်တော်အချိန်ယူလိုက်တာပေါ့နောက်ခဏနာရီကားတွေကိုစုပြီးတော့အချိန်ယူပေါ့တောက်လျှောက်တချိန်လုံးဖြန့်ချီတော့ပေါ့2018ခုနှစ်ကျွန်တော်တော့ကားရိုက်တဲ့နှစ်လို့ပြောလို့ရတော့ဘာလို့2018ခုနှစ်မှာဗီဒီယိုဆယ်ကားလေးရုပ်ရှင်ကားကြီးတကားရဲ့ရိုက်ခဲ့တယ်ပေါ့နော်ဟုတ်ဟုတ်ကဲ့မျောလင်းချက်တော့ရှိပါတယ်ကျွန်တော်စရိုက်ထဲကဒီအလုံးစလုပ်တယ်ကျွန်တော်မျောလင်းချက်ပေါ့ဘာဖြစ်လဲဆိုတော့လူဆိုတာမျောလင်းချက်နဲ့အသက်ရှင်နေတာ哦ကျွန်တော်လည်းကျွန်တော်ရီမန်းချက်ကျွန်တော်မျောလင်းချက်လေးရှိတယ်ဗောနော်ကျွန်တော်အဲ့ဒီကျွန်တော်ရီမန်းချက်မျောလင်းချက်လေးမပြည့်စုံသေးခင်ကျွန်တော်အတန်တိုင်းဆိုကြိုးစားပြီးတော့ကျွန်တော်ဒီလမ်းကိုကျွန်တော်ဆက်လျှောက်နေပါတယ်မဖြစ်ပါဘူးခင်ဗျအဲ့ဒါမင်းသားဆိုတာထက်ဒီကျွန်တော်တိဥဆောင်ဘူဖြစ်ချင်တာဗောဘာလို့မင်းသားဆိုတဲ့ဟာဘောင်လေးကနည်းနည်းကျင်းတယ်ပေါ့တေးဥဆောင်ဆိုတဲ့ဘောင်ကအရန်ကျယ်ပြန့်တယ်အဲ့တော့ကျွန်တော်ကမင်းသားတယောက်တည်းတေးဥဆောင်ကောင်းတယောက်ဖြစ်ချင်တာတေးဥဆောင်ကောင်းဆိုတာကြာရဇက်ရုပ်ကိုပြပြင်းအောင်တေးဥဆောင်တဲ့လူမှတေးဥဆောင်ကောင်းပေါ့ကျွန်တော်အဲ့လိုတေးဥဆောင်ကောင်းဖြစ်ချင်တာပါဟုတ်ကဲ့ဟိုအခုကြီးရှုနေတဲ့ပြည်သက်တွေအကုန်လုံးလည်းကျွန်တော်အခုရိုက်ထားတာဗီဒီယိုဆယ်ကားနဲ့ရုပ်ရှင်ကားကြီးတခါရှိပါပြီကျွန်တော်ဇက်ကားကြီးလည်းအခုတောက်လျှောက်ဇက်တိုက်ပြန်ထွက်နေပါပြီအဲကျွန်တော်ဇက်ကားကြီးအခုထွက်လာတဲ့ခါကျမှလည်းကျွန်တော်ရှိရကျွန်တော်အားပေးခဲ့တဲ့လူမျိုးကိုနိုင်နဲ့ကတော့ရောက်ခမနဲ့တမမြန်ဘသူနိုင်အဲ့လိုကားလိုမျိုးကျွန်တော်တောက်လျှောက်အားပေးပါအောင်ကျွန်တော်ကလည်းတက်နိုင်တဲ့များဇလန်းလေးကိုမထက်အောင်အတက်နိုင်ဆုံးကြိုးစား character တွေမထက်အောင်အတက်နိုင်ဆုံးကြိုးစားပြီးရိုက်ကူးနေပါတယ်ပရိသတ်ကလည်းကျွန်တော်ဇာခိုင်ကြီးရှုပြီးတော့အပြူသဘောလေးနဲ့အားပေးဝေဖန်ပေးကြပါလို့လည်းမြတ်တရရခံပါတယ်
တော့ကမြင်းသားမဟုတ်ပဲနဲ့တယောက်ဆောင်တော့တယောက်ဖြစ်သူ့ဘဝတသက်တာလုံးအသက်ဆုံးတိတိုင်အောင်အနုပညာရှင်တယောက်ဖြစ်အောင်ဘာလို့ခုညီပြီးတော့ဆောက်ရှောက်ပေးကြပါလို့ပြောသားပါတယ်တတိယအတုနေနေရတော့ဒီကျမရဲ့မောင်လေးကိုယနေ့မှမဟုတ်ပါဘူးနောက်နှစ်ပေါင်းများစွာပြုလို့မျိုးကြီးတွေအားဆုံးမစကားလေးတွေပြောကြရင်းနဲ့တုံးတဲ့ဆုံးမပေးကြပါလို့ကျမအရှင်များနေအမှုညွှန်ပြတာတဲ့ခံပါရှင်အားလုံးကိုကျ